Facebook မှာပေါ့နော်ဒီလိုမျိုး360 degree photo လေးတွေတင်ထားတာလေးကိုမိတ်ဆွေတို့အနေနဲ့ဒါခဏတိုင်းတွေ့ဖို့ကြလောက်မယ်ထင်ပါတယ်ကျွန်တော်တို့ပုံမှန်အားဖြင့်တော့ Facebook မှာဓာတ်ပုံတင်မယ်ဆိုရင်ကျွန်တော်တို့ကဓပုံချင်းစီလေးပေါ့နော်ပုံမှန်ဓာတ်ပုံလေးအတိုင်းပဲကျွန်တော်တင်ကြတာများသောအားဖြင့်တော့ရှိပါတယ်ဒါပေမဲ့တစ်ခါတလေကျတော့ကျွန်တော်တို့ဒီ new feed မှာတက်လာတယ်ပေါ့နော်ဒီလို360 degree ဓာတ်ပုံတွေဒါတင်ထားကြတယ်ပေါ့နော်โอเคဒီလိုမျိုးတွေဘယ်လိုတင်ရတာပါလဲဒီနေ့ဗီဒီယိုကတော့ Facebook မှာ360 degree ဓာတ်ပုံ post တင်တဲ့နည်းကိုကျွန်တော်အလွယ်ဆုံးလုပ်ပြပေးသွားမှာဖြစ်ပါတယ် screen back ကိုတစ်ချက်သွားလိုက်ကြစို့နော်ဟုတ်ကဲ့ပါဒီလိုမျိုး360 degree ဓာတ်ပုံတစ်ခုရဖို့အတွက်ကတော့ကျွန်တော်တို့က application တစ်ခုနဲ့ဒါရပါတယ်အဲ့ဒါမှရမှာပေါ့နော်ဒီ application နာမည်ကတော့ Google Street View ပေါ့နော်ဒါကိုကျွန်တော်တို့ Google Play Store မှာ download ဆွဲလို့ရပါတယ်ကျွန်တော် Google Play Store တစ်ချက်သွားပြီးတော့ကျွန်တော်တို့ဒီမှာ Google Street View ဆိုပြီးတော့မိတ်ဆွေတို့ရိုက်ရှာလိုက်ပေါ့နော် Okay Google Street နော် Okay ဒီမှာ Google Street View ဆိုပြီးတော့ရှိပါတယ်ဒီထိပ်ဆုံးကကျွန်တော်တို့ဒီ application ပေါ့နော်ဒီဥစ္စာပါ Google Street View ဆိုတဲ့ဟာလေးမိတ်ဆွေတို့ download ဆွဲ install တင်ပါနော်ကဲဟုတ်ကဲ့ပါဆိုတော့ဒီ application လေးရပါပြီနော်နောက်ဒီ Street View ဆိုတဲ့ app တစ်ချက်ဝင်လိုက်မယ် Okay ပြီးသွားပြီဆိုကျွန်တော်တို့ကဒီအလဲကဒီမှာကင်မရာပုံလေးရှိပါတယ်ဒီအောက်ကလေးမှာပေါ့နော်ဒီကင်မရာပုံလေးတစ်ချက်နှိပ်ပါနှိပ်ပြီးရင်ကျွန်တော်တို့ကဒီ text ဆုံးမှာရှိတဲ့ဒါ photo ဆိုပြီးတော့ဒီမှာကင်မရာပုံအကြီးကြီးရှိရပါတော့ဒီအောက်ကဟာတွေမရွေးဘူးဒီ text ဆုံးမှာရှိတဲ့ဟာပေါ့နော်ပြီးရင်ဒီအောက်မှာသူကစာလေးလေးရေးထားတယ်ဒီဥစ္စာလေးပေါ့နော် create a look around ဆိုပြီးတော့ပြီးအောက်က standing in one location ဆိုပြီးတော့ဒါလေးရေးထားတယ်အဲ့ဒါလေးကိုကျွန်တော်တို့ဒါဒီ quad လေးတစ်ချက်နှိပ်လိုက်ပါနှိပ်လိုက်တာနဲ့ကျွန်တော်တို့ GPS ဖွင့်ခိုင်းနေ okay ပဲကျွန်တော်တို့ရွေးလိုက်မယ် okay ရွေးမယ်ပြီးရင်သူက camera asset တောင်းတယ်ဒါကျွန်တော်တို့ဒါအလောင်းပေါ့နော် why using this app ပေါ့နော်ဒါလေးရေးမယ်ပြီးရင်ဒါ location ပေါ့နော် why using this app ပဲဒါထိတ်ဆုံးဟာပဲရွေးမယ်ပြီးရင်ကျွန်တော်တို့ဒီ media photo asset လုပ်ပေးလိုက်အလောင်းမဲ့နှိပ်ပေးလိုက် okay ဒါဆိုရင်တော့ကျွန်တော်တို့ကဒီမှာဓာတ်ပုံပေါ့နော်ဓာတ်ပုံရိုက်ဖို့အတွက်ဒါ ready ဖြစ်နေပြီပြီးရင်ကျွန်တော်တို့ဒီမှာ open camera ဆိုတာလေးနှိပ်ပေးလိုက်ပါဒါဆိုရင်တော့ကျွန်တော်တို့ဒါစပင်ဓာတ်ပုံရိုက်တော့မှာဖြစ်ပါတယ်ကျွန်တော်တို့ဒီလိုမျိုးဓာတ်ပုံရိုက်တဲ့အခါကျတော့လေဒီလိုမျိုးအဝိုင်းလေးပေါ့နော်ဒီအဝိုင်းလေးကိုကျွန်တော်တို့ဒီအဖြူအောင်ကွန်းလေးနဲ့သွားပြီးချိန်ပြီးရိုက်အောင်ပဲပေါ့နော်ဒါပက်ပက်လေးရိုက်ပေးရမယ်360ရိုက်ပေးရမယ်ပေါ့နော်ဓပုံချင်းစီပဲကျွန်တော်တို့ကဘေးကိုပက်ပက်လဲပြီးကျွန်တော်တို့စောင်းပြီးဘေးဘက်ကိုကျွန်တော်တို့ကချိန်ပြီးရိုက်သွားမှာဖြစ်ပါတယ်ကျွန်တော်အပေါ်ဘက်ကအောက်ဘက်တွေရောရိုက်ပေးရမှာပေါ့နော်အဲ့ဒီနေရာမှာဒီတိုင်းလေးပဲကျွန်တော်ဘေးဘက်ကိုလှည့်လိုက်တဲ့အခါမှာဒီအဝိုင်းအောင်လေးကိုကျွန်တော်တို့ဒီအဖြူအောင်အဝိုင်းလေးနဲ့ပေါ့နော်သွားပြီးချိန်ပြီးရိုက်ပေးအောင်ပါပဲဒါပြီးသွားပြီဆိုရင်တော့ကျွန်တော်တို့အောက်ကအမှန်ချစ်လေးနှိပ်ပေးလိုက်ပါဒါဆိုရင်ရပြီပေါ့နော် Okay ဒါဆိုရင်တော့ကျွန်တော်တို့ရိုက်ပြီးသွားပြီပေါ့နော်ဒီညမှာမိတ်ဆွေတို့သတိထားဖို့ကကျွန်တော်တို့ဒီလိုမျိုးဒါရိုက်နေတဲ့အတော်အတွင်းမှာကျွန်တော်တို့ကဒါ internet ဖွင့်ပေးထားရမယ်ပေါ့နော်ဒီ application လည်း internet နဲ့သုံးရမှာဖြစ်ပါတယ် internet ပြတ်လို့တော့မရပါဘူးရိုက်ပြီးဆိုကျွန်တော်တို့ကဘယ်နေရာမှာသွားကြည့်လို့ရမလဲဆိုရင်ကျွန်တော်တို့ gallery ထဲမှာတစ်ချက်သွားကြည့်လို့ရတယ်ကျွန်တော်ဒီ gallery ထဲတစ်ချက်သွားလိုက်ပါသွားပြီးရင်ကျွန်တော်တို့ခုနကရိုက်ခဲ့တဲ့ဟာကဒီ text ဆုံးမှာပေါ့နော်ကျွန်တော်ဆိုရင်ထိတ်ဆုံးမှာတွေ့နေတယ်ဒါလေးပေါ့နော်ဒီဥစ္စာလေးဒီဓာတ်ပုံလေးရပါပြီကဲဟုတ်ကဲ့ပါဆိုတော့ကျွန်တော်တို့ကကို share မဲ့ဓာတ်ပုံလေးရပြီဆိုတော့ကျွန်တော် Facebook app တစ်ချက်ဝင်လိုက်ပါဝင်ပြီးတော့ပုံမှန်အတိုင်းပဲကျွန်တော်ဓာတ်ပုံတင်တဲ့နေရာမှာပဲကျွန်တော်တို့ကဒါတင်မှာဖြစ်ပါတယ်ဓာတ်ပုံရွေးပါ360ရုပ်လောက်ထားတဲ့ဒါဓာတ်ပုံကဒီပုံမှန်ဓာတ်ပုံနဲ့မတူဘူးပေါ့နော်သူအောက်တောင်လေးမှာကျွန်တော်တို့ဒီမျိုးတွေ့မလားမသိဘူးဒီမှာနော်သူကအဝိုင်းလေးပေါ့နော်360 degree logo icon လေးပေါ့နော်အဲ့ဒါလေးပါတယ်အဲ့ဒါလေးပေါ်နေမှသာလျှင်ကျွန်တော်တို့ကလည်းရမှာပေါ့နော်တကယ်လို့အဲ့ဒါမပေါ်ဘူးဆိုရင်သူကပက်ပက်လည်းမမြင်ရပဲနဲ့သူကဒီလိုတပြေးတည်းပေါ့နော်ဓာတ်ပုံပုံစံဖြစ်နေတတ်တယ်โอเคအဲ့လိုမျိုးဆိုရင်လည်းဖြည့်ရှင်းလို့ရတဲ့နည်းကျွန်တော်ပြပေးမယ်ပေါ့နော်အခုလောလောဆယ်တော့ကျွန်တော်တို့ခုနကရိုက်ခဲ့တဲ့ဓာတ်ပုံလေးကိုရွေးလိုက်ပါပြီးရင် next နှိပ်လိုက်ပါပြီးရင်ကျွန်တော်တို့ကိုထားခြင်းတဲ့နေရာပေါ့နော်ကိုစပြီးတော့ပြခြင်းတဲ့နေရာနေစပြီးတော့ဒီနားလေးပြထားလိုက်ပြီးရင်ကျွန်တော်ကိုတစ်ခုခုရေးပြီးရင် post တင်လို့ရပါပြီအခုဆိုရင်ဒီမှာကျွန်တော်တို့360ဓာတ်ပုံလေးဒီမှာ Facebook မှာပေါ့နော်တင်ပြီးသွားပြီးဖြစ်ပါတယ်တော့ကျွန်တော်တို့ကိုယ့်ဘာသာကိုပေါ့နော်ဒီမှာကြည့်ရုံပဲဖြစ်တယ်ပေါ့နော် Okay ဆိုတော့ဒါကတော့ကျွန်တော်ကဒါ Facebook account မှာတင်ပြတာပေါ့နော်တကယ်လို့မိတ်ဆွေတို့က Facebook page မှာဆိုလဲအတိုင်းလေးပဲတင်လို့ရတယ် Okay ဒါကတော့ကျွန်တော်မိတ်ဆွေတို့ခုနကဓာတ်ပုံရွေးလိုက်တဲ့နေရာမှာဒါအဝိုင်းလေးပေါ့နော်အဝိုင်းလေးပေါ်နေတဲ့ဟာပုံစံပေါ့နော်တကယ်လို့မပေါ်ဘူးဆိုရင်ဒီကသူကဓာတ်ပုံကြီးက360ပုံစံမဟုတ်တော့ဘဲနဲ့ဒီလိုပုံစံပေါ့နော်ဒီလိုပုံစံ4000ကြီးပေါ့နော်အဲ့လိုဖြစ်နေမှာဖြစ်ပါတယ်ဒါဆို360မဟုတ်တော့ဘူးဓာတ်ပုံလိုက်ကြီးဖြစ်နေတဲ့360မဟုတ်ဘူးဆိုရင်ကျွန်တော်တို့ကဘလို့တင်လို့ရမလဲဆိုရင်ကျွန်တော်တို့အနေနဲ့တစ်ချက်ထွက်လိုက်မယ်ထွက်ပြီးတော့ကျွန်တော် gallery ထဲကိုတစ်ချက်ပြန်သွားပါနော်သွားပြီးတော့ကိုခုနကရိုက်ခဲ့တဲ့ဓာတ်ပုံတစ်ချက်ရွေးပါဒီမှာဆိုရင်တော့သူကတော့4000ကြီးပေါ့နော်အဲဆိုရင်ဒါကျွန်တော်တို့ gallery မှာသူက share button လေးပါပါတယ်ကျွန်တော်ဆိုရင်ဒီအောက်ကဒီ share button လေးပေါ့နော် Okay ဒီ share button လေးတစ်ချက်နှိပ်လိုက်ပါကဲဟုတ်ကဲ့ဒီမှာနှိပ်လိုက်တာနဲ့သူကဒီအောက်ကလေးမှာကျွန်တော်တို့ဒီမှာ share လို့ရတဲ့ social media platform တွေဒီမှာထပ်ရွေးခိုင်းနေပေါ့နော်ဒီအောက်ကလေးမှာအများကြီးရှိရပေါ့နော်အဲ့ထဲမှာကျွန်တော်တို့က Facebook ကိုတစ်ချက်ရွေးပါ Facebook ကိုရွေးလိုက်ပါရွေးပြီးတော့ကျွန်တော်တို့က new feed ဆိုရင်လည်း new feed ရွေး
စသဖြင့်ဒီမှာရွေးလိုက်ပေါ့နော်ကျွန်တော်ကတော့ new feed မှာပဲတင်မယ်ဆိုတော့ new feed ပဲရွေးလိုက်တယ်ရွေးလိုက်တဲ့ဒါကျွန်တော်တို့ရဲ့ new feed ကိုဒီတိုင်းသွားပေါ်တယ်သူကတော့ auto error မတက်တော့ဘူးပေါ့နော်ဒီတိုင်းပဲ360ဓာတ်ပုံဓာတ်ရိုက်ရမယ်ပုံစံပေါ့နော်โอเคဒါကတော့မိတ်ဆွေတို့ဒီလိုမျိုးဓာတ်ပုံကြီးဖြစ်နေတယ်ဆိုတဲ့သူတွေအတွက်ဒါကျွန်တော်တခါတည်း error ရှင်းတဲ့နည်းပြပေးတာဖြစ်ပါတယ်ပေါ့နော်ဆိုတော့ဒီလိုမျိုးလေးဒါဟိုဘက်ဒီဘက်လှည့်ရတယ် preview မှာခဲ့တဲ့ဒီလိုလေးပြနေကန်ကြမှာကျွန်တော်တို့ကတင်မှ360ဓာတ်ပုံကရတာပေါ့နော်โอเคဒါကတော့မိတ်ဆွေတို့တင်လိုက်ရုံပါပဲโอเคဆိုတော့ဒီနေ့ဗီဒီယိုကတော့ဒီလောက်ပါပဲဒီနေ့ဗီဒီယိုလေးကမိတ်ဆွေတို့အတွက်အသုံးဝင်နေဆိုရင်တော့ comment မှာ okay လို့မှန်းခဲ့ပါနောက်ထပ်ဗီဒီယိုမှာပြန်တွေ့မယ် bye နီးပညာနဲ့ပတ်သက်တဲ့သင်တန်းတွေကိုတက်ချင်တဲ့မိတ်ဆွေများအတွက်ကျွန်တော်တို့ IT and Knowledge Sharing မှာ online သင်တန်းတွေရှိပါတယ်သင်တန်းတွေရဲ့ link တွေကိုတော့ဒီဗီဒီယိုရဲ့ description နဲ့ comment မှာရေးပေးထားပါတယ်